ျွန်တော်တက်ဆိုရတဲ့လူတွေဒီနေ့မှာအများကြီးပါတယ်။နိုင်ဆိုပေးကိုတစ်ချိန်ဟောင်းလေးတို့ဆိုအောင်နော်။ကျွန်တော်အတန်လည်းမကောင်းဆိုပြခြင်းနဲ့စေတနာလေးပဲရှိတယ်။ဆေးရမယ်ခင်ဗျာ။ကျွန်တော်တစ်ချိန်ဟောင်းလေးတို့ဆိုမယ်နော်။နော်။ဘဝမထွေးရဲ့အချစ်လန်းဆုံးဆိုတဲ့ရှင်လေးဆိုခြင်းနဲ့ကျွန်တော်တောင်နဲ့ဆိုရင်တော့နောက်တော့မကောင်းဘူး။နိုင်ဆိုပေးနော်။နော်။ကျွန်တော်အကုန်အိမ်ယူသွားမှာနော်သိတယ်ဗျသူတို့ပေးလိုက်လို့ကျွန်တော်ဒီမှာဒီနားမှာကျွန်တော်အကုန်လုံးယူသွားမှာအကုန်လုံးယူသွားဆိုတော့ကျွန်တော်ခန်းထဲမှာထားပြည်စီချောတော့¡Suscríbete al canal!